အိမ်မက်တီကတော့ညာတိုင်းလူလူအိမ်မက်မက်ပါတယ်သူရှူတင်မှာရိုက်ခဲ့ရတဲ့ဟာလေးတွေပေါ့ဘယ်နှစ်ရှူတင်ရှိမှမသိတဲ့ရက်ကိုညော်နေရလို့ဖြစ်နေပေါ့နော်အိမ်မက်တခုလိုပေါ့အဲ့ဒီအိမ်မက်တီဘယ်တော့အကောင့်ထဲပေါ်လာမလဲတော့မသိဘူးပေါ့နော်အခုချိန်ကြီးတော့အာကိုတကြီးနဲ့ညှော်လင့်နေတော့မှာပဲတေဥဆောင်ဆိုတဲ့ပိုးဆိုတာကတော့အနုပညာပိုးတေဥဆောင်ပိုးဆိုတာဟာတော့လူသားတည်သွားမယ်လေဒီပိုးကတတ်လို့ရတာမျိုးမဟုတ်တော့ဘူး။ဥဒန်းလိုအနေနဲ့တကယ်လို့များစကားကြီးတွေပြန်ပြီးတော့ရိုက်ခွင့်ရမယ်။ဘာညာဆိုခဲ့ရင်တော့မဥဒန်းလိုအသက်အရွယ်နဲ့ပုံခေါ်ပြီးတော့တုံးကြပါဦးမလား။ဆိုတဲ့တန်ရာလေးတွေတော့ရှိတယ်ပေါ့။ဒါပေမဲ့တခုရှိတာပါလို့ဆိုဥဒန်းလိုတွေကရုပ်ရှင်လောကလာတဲ့လူတွေဖြစ်ခဲ့တဲ့အတွက်ကြောင့်ရုပ်ရှင်လောကအဆက်အသွယ်ရှိနေရသေးတယ်ရှိနေရသေးတယ်ဆိုဒီလူတွေကနေပြီးတော့ခင်မရင်းနှီးမှုအနေနဲ့အဲ့လိုခေါ်ပြီးတော့တုံးကြတာလေးတွေရှိနေကြသေးတယ်အဲ့ဒီဟာလေးတွေအတွက်ကိုပဲဟိုညှော်လင့်နေတာပေါ့နော်အိမ်မက်တီကတော့ညာတိုင်းလူလူအိမ်မက်မက်ပါတယ်သူရှူတင်မှာရိုက်ခဲ့ရတဲ့ဟာလေးတွေပေါ့အိမ်မက်တီထဲမှာလဲရှူတင်မရိုက်နေရတဲ့အတိုင်းပဲအဲ့ဒီအိမ်မက်ကလည်းအဲ့လိုတကယ်ကိုအပြင်းမဖြစ်နေတဲ့အတိုင်းပဲအဲ့ဒီအိမ်မက်တွေကလည်းဟိုခဏခဏအိမ်မက်မက်ပါတယ်ဟိုကိုမျော်လင့်ရက်တစ်ခုအနေနဲ့ပေါ့နော်အဲ့လိုအိမ်မက်တစ်ခုအနေနဲ့ဖြစ်လာရတယ်ဒီပါတယ်ဒီနေ့တစ်ချိန်ချိန်တော့ဖြစ်လာလိမ့်မယ်လို့ယူဆတာပဲအိုးနေတာထိတ်ကောင်းနေဘုန်းကြီးဆန်ကနေတော့ဘာလဲအလုံလုံနေတဲ့အချိန်မှာတော့ဒီလိုစိတ်ဓာတ်မျိုးတွေမဝင်ခဲ့ပါဘူး။ဘာဖြစ်လို့ဒီကုလောကသားတွေနဲ့အတူတူဒီလိုဟိုကားရိုက်နေရတာဘာညာတွေပေါ့နော်။အခုနောက်တက်တက်ဓာတ်ရိုက်တာပဲဖြစ်ဖြစ်ဟိုအရင်တော့ရိုက်တဲ့ဓာတ်ရိုက်တာပဲဖြစ်ဖြစ်ပေါ့သူတို့တွေရဲ့တွန်ဟိုဒီတင်ပြမှုတွေနဲ့သူတို့လိုချင်တဲ့အတိုင်းဓာတ်လေးတွေနဲ့ညှိနှိုင်းပြီးတော့ဒီလိုရိုက်ကြတာဘာညာဆိုတဲ့အခါကျဒီလိုစိတ်မျိုးဝင်လာခဲ့မှုအချိန်မရခဲ့ဘူးပေါ့။အခုနောက်ပိုင်းကြတော့မှဒီကားရိုက်အများကြီးကျဲသွားပြီးတော့မရှိသလောက်ဖြစ်သွားပြီဆိုတော့နောက်ပိုင်းကနေစပြီးတော့အခုချိန်ဒီပေါ့အဲ့လိုစိတ်ဓာတ်တွေတင်ငယ်စိတ်လို့ခေါ်မှာပေါ့နော်အဲ့လိုလေးတွေဝင်လာတာလူတွေရှိပါတယ်ဟိုဘယ်နေ့ရိုက်ရမယ်မှန်းမသိတဲ့ဘယ်နေ့ရှူတင်ရှိမှန်းမသိတဲ့ရက်ကိုညှော်နေရလို့ဖြစ်နေပေါ့နော်အိမ်မက်တခုလိုပေါ့အဲ့ဒီအိမ်မက်ဒီဘယ်တော့အကောင့်ထဲပေါ်လာမလဲတော့မသိဘူးပေါ့နော်အခုချိန်ကြီးတော့အာကိုတကြီးနဲ့ညှော်လင့်နေတော့ပါပဲဟိုတခါတခါခုလောကသားတွေဆိုနေခါမှာအရင်နှုန်းကဟိုမတည့်ခဲ့ရတဲ့သူတွေလည်းရှိတယ်အရန်ချစ်ကြတဲ့သူတွေလည်းရှိတယ်အဲ့လူတွေနဲ့တခါတခါပြန်ပြီးစုံရတဲ့ခါကျရှင်းအောင်နှောင့်ပြကလေးတွေအဲ့လိုတွေပြန်ပြောကြတယောက်နဲ့တယောက်ကအရန်ဟောဖြစ်ရစိတ်ထဲမှာဘာဖြစ်လို့ဒီလူတယောက်ရဲ့စိတ်ကလည်းဒီလိုခံစားချက်ပဲဥမျိုးသားရင်ထဲမှာရှိနေတဲ့ခံစားချက်ကဒီခံစားချက်ပဲဘယ်လိုခံစားချက်လို့လဲဆိုတော့ငါတို့ကားရိုက်ချင်တယ်ကွာဒါပဲစီဘွားကြီးကြောင့်ဆိုတဲ့အတိုင်းတောင်မဟုတ်ဘူးဒီကိုလူတွေပြန်ပြီးဆုံရင်တာပြန်ပြီးဆုံနေကားရိုက်တယ်ဆိုရင်တော့ဒါငွေကြီးပမာဏကတော့အနည်းနဲ့အများတော့ဝင်လာကြမှာပဲလေဒါပေမဲ့လို့အခုချိန်အထိကိုလူတွေပြန်ဆုံကြတဲ့ခါကျဒီစီပွားရေးတစ်ခုအနေအမြင်နဲ့မမြင်ဘူးဟိုအရင်တော့ကစိတ်ဓာတ်မျိုးပြန်ပြီးဝင်သွားတယ်အဲဒါကြောင့်မို့လို့လေဒီလိုအချိန်လေးအထိရောက်နေကြတာကတော့မသိပါဘူးအတူတူလဲဆုံးပြီးဆောင်းပြီးကြတာမျိုးတွေလည်းမရှိဘူးပေါ့အခုနောက်ပိုင်းမှာတော့ဒီကိုဗစ်ကာလကြီးမှာတော်တော်များများကွယ်လွန်အနစ်စာရောက်ကုန်ရပါပြီဟိုနောက်ပိုင်းလူတွေရောဘာတွေရောကိုနဲ့တွဲဖက်တွေတော်တော်များများသွားကုန်ရပြီအဆုံးနဲ့အခါလေးတွေဘာတွေမှာကိုလောကသားချင်းတူးနဲ့တူလမ်းတွေ့တဲ့အခါလေးတွေဆိုဟာဟိုကောင်ကြီးကတော့ဟာသွားပြီဟာ
ဟာဒီပြောမှသိတယ်ဟာဘယ်တော့မှလဲဟာဘယ်နှစ်လရှိတာလို့ရှိနေပြီဗာညာဆိုတော့အာတို့ခပဲငါတို့ပဲကြံတော့တာအဲ့တော့ဒီရိုက်လက်စကားတွေပေါ့နော်အခုဒီကာကြီးတွေမှာရိုက်လက်စဖွာလေးတွေကြံသေးတယ်အဲ့တော့ဗီဒီယိုအနေနဲ့လည်းရိုက်လက်စလေးတွေနေရနေပြန်လာတဲ့ခါမှာကြံသေးတယ်ဟာဒီ အဲ့ဒီလူတွေပြန်ရိုက်တဲ့အချိန်မှာဒီစကားတွေပြန်ရိုက်တဲ့အချိန်မှာအဲ့လူတွေရှိကြပါဦးမလားကိုနဲ့တွဲတဲ့သူတွေရောရှိရောရှိကြသေးရဲ့လားအဲ့လူလေးပေါ့နော်ဟိုတခါခါတွေးမိတယ်ပေါ့ဘာပဲဖြစ်ဖြစ်ပေါ့လေဒီရိုက်မရက်ပေါ့ဆောစောပြောဆို ကိုကားရရရခလေးဘယ်နှစ်ဖြစ်လာမှန်းမသိတဲ့ကားရရရခလေးကိုတော်လင်းတချင်းနဲ့စောင့်နေတဲ့အခြေအနေမျိုးပေါ့တိတ်ပြီးတော့အားရစရာတော့မရှိပါဘူးဒါမျိုးကအဲ့ဒီတချင်းတုန်းကရခဲ့တဲ့ပီတိလေးတွေအဲ့ဒါလေးတွေနဲ့ပဲပြန်ပြီးတော့တွေးပြီးကြည်နုနေရတဲ့အခြေအနေမျိုးပေါ့နှစ်ပညာလောကအရေကို 1932တရားဝင်လာခဲ့တာပေါ့အသက် 20 မပြည့်ခင်အချိန်လေးပေါ့အသက် 20 ပဲပေါ့နော်အဲ့ဒီခရီးရတွေဝင်လာခဲ့တာပေါ့အခုအထီဆိုကလို့ယူရှင်အနုပညာလုပ်တဲ့ 48 ကျော်သွားပြီအဆက်အသွယ်အနေနဲ့ရောက်လာတာကဒီတရုတ်ဆောင်လုပ်ချင်တဲ့ဟွာတော့မဟုတ်ပါဘူး အဲ့ဒီအချိန်တုန်းကဟိုဥမ္မာမောင်မြင်းကသူကဟိုပလတ်စတစ်ဆက်ကလေးတွေသူဝယ်ထားတာရှိတယ်အဲ့ဒီဟာကိုဆွဲပေးမဲ့ဆရာတယောက်လိုတယ်ဆိုတော့ဦးမျိုးသားအဲ့ဒီအချိန်မှာဒီကမာရော့အနောက်ကမာရော့ပေါ့ဘူဒာယုံလမ်းအနောက်ကမာရော့မှာ၁၂လမ်းထဲမှာနေခဲ့တယ်အဲ့တော့အဲ့ဒီမှာဟိုမိုးတွေပါတယ်လဲ ဆရာနဲ့အတူဝင်ပြီးတော့လုတ်ပေးတာတွေပါရှိနေတယ်ဘာညာဆိုတာဒီပလတ်စတစ်ဆက်တွေလဲကိုကကိုလိုက်ပြီးဆင်ပေးတာမျိုးတွေပါရှိတယ်ဆိုတော့ကြာသူကအကူအာရာတခုအတင်းနဲ့ဦးမျိုးသားကိုသူ့လက်ထက်ကိုထည့်ပေးပါဆိုပြီးဆရာနေပြီးတော့တောင်းတော့ဦးမျိုးသားအဲ့ဦးမောင်မင်းတို့ခြံထဲကိုရောက်လာတာပေါ့ဒီသူ့တပည့်တွေကလည်းဒီပလတ်စတစ်ဆက်ကိုမဆွဲနိုင်တဲ့ခါကျတော့ဦးမျိုးသားဆရာတယောက်အနေနဲ့မ
ဘာကိုလုပ်ပါလိအဲ့လိုဖြစ်သွားတော့ပေါ့အဲ့လိုလုံနေလုံနေရနေပြီးတော့မိသားစုတွေလိုဖြစ်လာပြီးတော့ဒီသူတို့ရုပ်ရှင်ရိုက်တဲ့လုပ်ငန်းတွေမှာဝင်ပြီးတော့ကုညင်ညာလောက်ကန်ပြီးပါလေဥမျိုးတန်ပထမဆုံးစပြီးတော့တရုတ်ဆောင်အနေနဲ့တော့မဟုတ်ဘူးပေါ့တခန်းစားနှခန်းစားအနေနဲ့ဝင်ပြီးတော့ရိုက်ကူးခွင့်ရခဲ့တဲ့ကားကပထမဆုံးအတွေ့အကြုံအနေနဲ့ဒီဥညွန်ဝင်းနဲ့ဟိုအမဘူလေးလို့ခေါ်တဲ့ဒေါ်နွန်းနဲ့ဘူပေါ့နော်အဲသူတို့နှစ်ယောက်ဥဆောင်တဲ့တုံညဝင်းကဘာဆိုတဲ့ဇာကားပါလူရှင်ဇာကားကြီးပါဒါရိုက်တာဥမမောင်မြင့်ရိုက်တာပေါ့ဒီထုတ်လုပ်တဲ့ကုမ္ပဏီကတော့သူ့မိခင်ဖြစ်တဲ့ဖော်ဖော်ကြီးဒေါ်နန်းပေါ့ဒေါ်နန်းရဲ့တခုမှရုပ်ရှင်ကုမ္ပဏီကနေထုတ်ပါတယ်အဲ့ဒီကားမှာပထမဆုံးစပြီးတော့ပေါဝင်ခွင့်ရတယ်ပေါ့နှစ်ခန်းသုံးခန်းလောက်ပေါဝင်ဝင်ရပါတယ်အဲ့ဒီကနေစလိုက်တာနောက်ပိုင်းဒီပုတ်ပါးတွေဘာကိုကားသွားရတဲ့ဒီဒီသမစ်စီဆန်ရွှေလင်မန်းတို့တနတ်တကန်းလက်တလန်းတို့ဘာလို့စစ်ကားတွေရောဘာတွေရောဟိုဘရမာတွေရောကော့မက်တွေရောပေါ့နော်အဲအဲ့လိုကားတွေတော်တော်များများမှာပါဝင်ပြီးတော့ဟိုတရုတ်ဆောင်ဝင်ရပါတယ်နောက်ပိုင်းအဲ့ဒီကနေတဆင့်တဖြည်းဖြည်းနာမည်လေးတွေရလာပြီဆိုတဲ့အခါကျတော့ဒီဆရာကြီးဒီဧဝံမောင်သာမျိုးတို့ဆရာဥအောင်မြတ်တို့အဲသူတို့ရိုက်တဲ့ကားတွေမှာပါပြီးတော့ဝင်ဝင်နေပါရပါတယ်ရိုက်ခွင့်ရပါတယ်အောင်လဲအောင်မြင်ခဲ့ကြပါတယ်ဟိုဇာကားတွေကတော့ပြောမှဆိုရင်မှတ်တော့မမှတ်မိတော့တော်တော်များပါတယ်ဟိုကားကြီးတင်ဖြူရှင်ကားကြီးတင်ကား90ကျော်လောက်ရှိမယ်ထင်တော့ပဲအဲ့လောက်တော့ရှိလိမ့်မယ်အဲ့ဒီအချိန်တုန်းကတော့ဗီဒီယိုဆိုတာမပေါ်လာသေးဘူးလေ။နောက်ပိုင်းရောက်မှာအဲ့ဗီဒီယိုရောကာကြီးရောကာကြီးလည်းရိုက်ဗီဒီယိုလည်းရိုက်ပေါ့နော်။အဲ့လိုဟိုဘက်ဒီဘက်ခွာရချမျိုးတွေလည်းရှိတယ်ပေါ့။ဆွဲခါကျတော့က
ကားကြီးလဲ60ကျော်ကျော်80လောက်ရှိလိမ့်မယ်။အဗီဒီယိုကတော့မနည်းတော့ဘူး။အနည်းဆုံးက300လောက်တော့ရှိလိမ့်မယ်ထင်တော့။ ဟုတ်တယ်လုံရင်လုံရနေဝါဒနာပါတော့ပါအစဒီရုပ်ရှင်ရိုက်ဖို့ဆိုတဲ့ဟိုဟာလည်းမရှိဘူးလေဟိုပိုးလည်းမရှိဘူးဝါဒနာလည်းမပါဘူးအဒီနေမှာနေခဲ့တုန်းကတော့ဒီရုပ်ရှင်ပိတ်ကားကြီးကိုပဇက်အောင်သားနေကြည့်ပြီးအားကြနေရတယ်ဟာလည်းဒါတော့ပဲရှိတယ်ဘောလက်ကုတ်သွားတီးပြီးသွားကြနေတာတော့ဒါတော့ပဲရှိနောက်ပိုင်းကျတော့ဒီတခုမှရုပ်ရှင်ခြံထဲကိုရောက်လာတဲ့အခါကျတော့ ကိုပိတ်ကားပေါ်မှာမြင်ခင်းရတဲ့မင်းသားတွေမင်းသမီးတွေတယောက်ဆောင်တွေဇက်ဖို့ဒီရောပါတွေရောအကုန်လုံးကိုကိုကအဲ့ဒီမှာတနေရာထဲမှာအကုန်လုံးကိုတွေ့မြင်နေရတယ်ဆိုတော့ခါကျသူတို့တွေနဲ့တပြေးပြေးရင်းနှီးမှုလေးတွေရလာပြီးတော့ဒီလိုအပ်တဲ့နေရာလေးတွေမှာသူတို့ကနေအဖော်အနေနဲ့ခေါ်ပြီးတော့ထည့်ပြီးတော့တုံခိုင်းတဲ့တုံခိုင်းရင်တုံခိုင်းရင်ပေါ့နော်အဲ့ဒီဖြည်းဖြည်းဝါဒနာပါလာပြီးတော့
ไอ้ตะเพ่ตะช้างอ่ะไอ้สตูดิโอนี่อ่ะตะเพ่ช้างอ่ะกากูกาซีไอ้ตรงอ่ะอผู่แม่ป่ะเนาะไอ้กากูกาซีฉิเดตะเพ่ก็ยุ่งเสียงย้ายเดสตูดิโอนี่ป่ะสึกก็อย่ากูย้ายเดดิอคันนี้ดิบาลีดิปาเมซูเสียงสู้กูไปอาจารย์นี้ดิป่ะแมกซีนเนี่ยมาไปจ้ะอ้าวบลาอาจารย์นี้แหละอ้าวไปเสิกจันเนี่ยไอ้อ้าวดิกองตะสุยย้ายไล่ป่ะปัญญาสู้แล้วก็จ้ะไอ้คนก็ไอ้ตินนี้เนี่ยเปลี่ยนหลุบไปแล้วตะสุยทุบตะส
chain gu de chain gu hua lou pio di li da a sa a xie yi de ne hla di ka u ka si khan ni hu na yi wet a taw twin ma thwet la de a yauk gu ko a yauk gu gu pei ga ma ma che che mien ya di ko di edit lou de a khan ne ma kwa so tu a di lo hu pei ga ri wa di shi da wo a yo ai pei ga ne di tokiwa di japan set klei ne ai ko ye a khan le yo ko a ko pyan pi lo chi kwen ya de ka lo chi chi yin ya ne a အဲ့လိုဆိုရှင်ဒီလိုလုံးလိုက်ရင်ကောင်းမှာပဲပါလေ။အဲ့ဒီလေမြတ်စရာအဲ့လိုလုံးခိုင်းတာလေးပါလေဆိုတော့အားအဲ့ရမှာတဖြည်းဖြည်းပေါ့နော်။တဖြည်းဖြည်းအဲ့တင်းမူရာသေးနဲ့တဖြည်းဖြည်းတိုးတက်လာတယ်လို့ပြောအောင်ပါပေါ့နော်။အဲ့တော့နောက်ကြတော့ဒီကသူ့ခုမှာရုပ်ရှင်ကုမ္ပဏီကရိုက်တဲ့ကားတွေမှာကိုယ်မပိုင်တိတ်လို့မကျင်းတော့ဘူး။အဲ့လိုအချင်းဒီပါပြည့်လာ။အဲ့တော့ဟိုကရိုက်တဲ့
ောင်မင်းသားမင်းမီးတွေစပ်ဖို့ဇေယံတွေရဲ့ခန်းစားချက်တွေနေရာမတူတော့ဦးမျိုးသားတို့လက်ထက်ကတင်းတွေတယောက်ရှူတင်ပေါ်မှာတွေ့နေမြင်နေရတာကပျော်နေရတာဒီအပျော်အတွက်ကိုပဲဒီကားကြီးရိုက်နေရတယ်လို့ပဲစီဝါကြီးအတွက်ဆိုပြီးတော့တွေ့တာမျိုးမဟုတ်ဘူးလေအဲ့ဒီတုန်းကတော့ဒီရတဲ့ငွေကြီးပမာဏအရန်နေပါလေဒီမင်းသားတကယ်နာမည်ကြီးမင်းသားမင်းသမီးဟိုမင်းသားဖြစ်တယ်ဒီအကိုကြီးကိုညွန်ဝင်းတို့ဟောတော့ကိုကျော်တို့ဆိုလို့ရှိရင်အကိုကျော်ဟင်းတို့ဆိုလို့ရှိရင်တရုတ်ဆောင်ကြီး6,000ပဲရှိတယ်အဲ့ဒီ6,000ကအမတန်ကိုတန်မှုရှိတယ်ဥပဒေဆိုလို့ရှိရင်ရည်ရအနေနဲ့ပြောရအောင်ဆိုလို့ရှိရင်ဥပဒေတို့အဲ့လိုဒီရုပ်ရှင်လောကနဲ့ဗီဒီယိုလောကမှာအတူတူတွဲပစ်လာတဲ့တက်တူဂုံမုံဆိုတာရှိပါလေ။အဂုံမုံနဲ့မုံမုံမျိုးတန်း2ယောက်တွဲတယ်။2ယောက်တယောက်တည်းခေါ်မယ်ဆိုရှင်3,000တရုတ်ဆောင်ကြီး3,000အ2ယောက်ပေါင်းပြီးတော့ခေါ်မယ်ဆိုလို့ရှိရင်2ယောက်က5,000အဲ့ဒီ2ယောက်5,000ဆိုတဲ့ဟာတော်တော်ကိုအသုံးခံပါလေ။ဒီမိသားစုကိုတော်တော်ကိုအသုံးခံပါလေ။အဲ့တော့ဒီစကားတကားဟိုရိုက်တော့မယ်ဆိုလို့ရှိရင်ကုမ္ပဏီတခုကဒီတကားတကားရိုက်ဖို့အတွက်ကိုနှစ်နဲ့ချီပြီးတော့ကြာတယ်။သူရှေ့က
兄弟他的哈，伢的年龄的伢的不上年龄，他看变表，体态又变表，太表，也哑了哦。伢哑的说个，年龄我们老五说个都现在都没伢的，哎呦，太表少个哑了。那年纪比较假的，这个人呢，刚也比出来看见，那拉东那有假的，啥搞的搞，阿老假嘛。假的出来看见，你嘛都没得毛衣你啊了，哎呦，过没大树，瘦度高度过没大树的嘛。啊，俺阿别别说嘞，过没大树的。啊，刚年出来看见嘞，刚啥刚刚你也比说嘞，过没大树的。都是呗，第六年呢，别抓住拉住呗。哦，其实他妈的。的个阿比尼的比伊大滴哦，或者的亲情嘛，比你蛮么滴的的亲情嘛，毛毛苗蛋出来，路易被搞不嘛变暴打嘛吧，哎，亲家的路是不是？因侬啊，毛毛苗蛋有阿比开的路呗，再比如阿比家嘛，七家嘛，表姐嘛嘞。嗯，不得啊！嗯。你讲哭吧，也起码你讲哭吧。